ပါလို့မင်္ဂလာပါအလားလေး entertainment မှာပြန်လည်ကြိုးစားလိုက်ပါတယ်ကျွန်တော်တို့ကအလားလေး entertainment ကနေအစီအစဉ်အလားအသစ်တွေကိုစင်ဆက်မပြတ်တင်ဆက်ပေးနေမှာဖြစ်လို့ subscribe like share လေးတွေအားပေးကြဖို့မေတ္တာရခံကြပါတယ်အားလုံးကိုကျေးဇူးတင်ပါတယ်လို့ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဟုတ်ကဲ့အခုချိန်မှာတော့ကျွန်တော်အစီအစဉ်ဖြတ်ကြပြီဆိုလို့ရှိရင်တော့ကျွန်တော်ရဲ့အစီအစဉ်လေးကိုစလိုက်ကြရအောင်ဗျာဒီခေါက်ကျွန်တော်တင်ဆက်ပေးမယ့်အကြောင်းအရာတွေကတော့အင်းနောက်ရှင်အမျိုးသားများအထူးတိမှတ်ဖွယ်ရာဖြစ်ပါတယ်။အဲဒါကတော့အမျိုးသမီးတွေကခင်မွန်းတဲ့အပေါ်ဘာကြောင့်မုန်းတဲ့အထိဖြစ်သွားတတ်တာလဲဆိုတဲ့အရာလေးကိုလေ့လာကြည့်အောင်။လက်ကထားကကြာလာတဲ့အခါတချို့သူတွေကအရင်အတိုင်းချက်မြဲချက်ဆဲဆိုပေမဲ့တချို့တွေကြတော့တယောက်နဲ့တယောက်အချက်တွေယော်သွားသလိုစိမ့်သွားသလိုဖြစ်တတ်ပါတယ်။အဲ့ဒီလိုအချိန်ဒီမှာဒီအချက်တွေဖြစ်နေရင်အမျိုးသမီးတွေကသူတို့ခင်မွန်းကိုမုန်းတဲ့အထိတောင်ဖြစ်သွားတတ်ပါတယ်။နံပါတ်1မိသားစုအတွက်အချိန်မပေးတာအိမ်နောက်တဲ့တယောက်အတွက်မိသားစုကပထမဦးစားပေးရမယ့်အရာဖြစ်ပါတယ်။ကိုယ့်ရဲ့မိသားစုကိုယ့်ဇနီးမယားကိုအချိန်မပေးဘဲအလုပ်များတာကိုအကြောင်းပြပြီးအပေါင်းအသင်းတွေနဲ့ပဲအချိန်ကုန်နေတာအိမ်မှာထက်အပြင်မှာပဲပျော်မွေ့နေတာကဇနီးတယောက်ရဲ့စိတ်ထဲမှာနာကျင်စေပါတယ်။ကိုယ့်မိသားစုကိုအချိန်မပေးဘဲအပြင်မှာပဲပျော်မွေ့နေတာမျိုးကိုမိမတွေကစိတ်ပြက်ပြီးတော့မုန်းတီးတတ်ပါတယ်။နံပါတ်နဲ့ဆုံးဖြတ်ချက်ချဖို့မတိုင်ပင်လား။မိသားစုဆိုတာကတစ်ခုခုအတွက်ဆုံးဖြတ်ချက်ချတဲ့အခါအားလုံးတိုင်ပင်ပြီးအတူတကွဆုံးဖြတ်ကြရမှာပဲဖြစ်ပါတယ်။တယောက်တည်းသဘောနဲ့ဆုံးဖြတ်ချက်ချတာကဒီကောင်ဆန္ဒဖြစ်ပြီးမိသားစုကိုစိတ်ဝန်ကွဲစေပါတယ်။မတိုင်ပင်မဲ့တယောက်တည်းသဘောနဲ့ဆုံးဖြတ်တာမျိုးကဇနီးတွေကိုစိတ်ပျက်စေပါတယ်။နံပါတ်3ဂတိမတီတာ။စကားတစ်ခုကိုအလွယ်ပြောပြီးဂတိတွေကိုလွယ်လွယ်ပေးပြီးမတီတတ်တာကလည်းတစ်ဖက်လူကိုစိတ်ပျက်စေပါတယ်။ဂတိပြတ်တာများတဲ့ယောက်ျားကိုမိမဖြစ်သူကတစ်ခေတ်သေးစိတ်ပျက်စိတ်ကုန်လာတာမဆန်းပါဘူး။နံပါတ်4အတကြီးရအတကြီးပြီးအနိုင်ယူတတ်တဲ့အင်နာဦးစီးတယောက်ကြောင့်မိသားစုကတဖြည်းဖြည်းပျော်ရွှင်မှုတွေစိတ်တုံးလာတတ်ပါတယ်။အတကြီးပြီးအနိုင်ယူတဲ့ကမိမတယောက်ရဲ့ချစ်စိတ်တွေကိုယုံနှဲလာစေပြီးသူအရန်ချစ်တဲ့ချစ်သူကိုတဖြည်းဖြည်းမုန်းတီးလာတတ်ပါတယ်။နံပါတ်5တစ္ဆာမရှိရမိမတွေကအင်နာရင်းနဲ့ပတ်သက်လို့အဆအဆအရာရာခွန့်လွတ်ပြီးကနိုင်ကြပေမဲ့သူတို့အပေါ်တစ္ဆာမရှိတာတစ္ဆာဖောက်တာကိုတော့ဒီမခံနိုင်ကြပါဘူး။တခြားမိန်းကလေးတွေနဲ့အယောတဝင်နေတာမျိုးချေရှုပ်တာမျိုးကမိမတယောက်အဖို့သူအရန်ချစ်တဲ့ယောက်ျားကိုတောင်မှမုန်းသွားနိုင်ပါတယ်။ဒါကြောင့်အိမ်တော်ရဲ့အစဉ်ပြေအောင်ဒီအချက်လေးတွေကိုစင်ကြင်ကြဖို့တိုက်တွန်းလိုက်ပါတယ်။တာယာချမ်းမြေ့တဲ့အိမ်တော်ကြီးတွေပိုင်ဆိုင်ပြီးကျမ်းမာပျော်ရွှင်တဲ့မိသားစုဘဝလေးပိုင်ဆိုင်နိုင်ကြပါစေ။အားလုံးကိုကျေးဇူးတင်ပါတယ်။